စံစဘာစီဟာအခု February လထဲမှာတဟုန်တို့စီးမြင့်တက်လာပါတယ်။ January လလယ်လောက်ကကျန်9000ကျော်ပေးဝယ်ရတဲ့စံကျန်တအိတ်ဟာလက်ရှိမှာ18000ကျော်အထိစီးမြင့်တက်လာခဲ့ပြီးစံကျော်တအိတ်ကို18000ကနေ9000ကျော်အထိစီးမြင့်တက်လာတာဖြစ်ပါတယ်။ဒါအပြင်ရွှေဘိုနယ်ဘက်မှာဒေသအခြေအနေမတည်ငြိမ်မှုတွေကြောင့်တောင်သူတွေကလက်ထဲဆံမထားရတဲ့အတွက်အကုန်ထုံရောင်းလိုက်ပြီးဖြစ်တာကြောင့်ဈေးကွက်အတွင်ရွှေဘိုဆန်ထပ်မဝင်လာနိုင်တော့တဲ့အတွက်ဈေးတက်နေရတာဖြစ်တယ်လို့ဆန်ကုန်သည်တွေကပြောပါရယ်ဒီလိုဆန်ဈေးအစမတန်မြင့်တက်လာတဲ့အတွက်လက်ရှိမှာပြည်သူတွေစားဝတ်နေရေးအခက်အခဲကြုံလာနေကြရပါတယ်ဆန်ဈေးအစမတန်မြင့်တက်လာပြီးစပါးဈေးကောင်းနေပေမဲ့တောင်သူတွေနေနဲ့အကျိုးအမြတ်ခံစားရတဲ့အပြင်ဆန်ကိုဈေးကြီးပေးကပြန်ဝယ်စားနေရကြောင်းကိုဘုကူတိုင်းကစပါးဆိုင်တောင်သူတို့ကအခုလိုပြောပါရယ်ဟုတ်ကဲ့ခုနေစပါးစီဆန်စီတက်တာတော့ဟိုဘောနော်စံချင်းချိုးတယ်ဘောနော်စံချင်းချိုးတက်ကြတဲ့စပါးတရားကိုကျွန်တော်တို့ပြီးခဲ့တဲ့နေ့တရားဆိုလို့ရှိရင်ကျွန်တော်8သိန်းအများဆုံးကျွန်တော်10သိန်းပေါ့ဒါပေမဲ့ဒီနေ့မှာသိန်း20ဖြစ်သွားတယ်သိန်း20ခုဖြစ်နေဘောနော်လက်ရှိဖြစ်နေတဲ့သိန်း20ပေါ့ဒါပေမဲ့ကျွန်တော်တို့ဒီတောင်သူတွေကစပါးစီသာဈေးတက်သွားတာကျွန်တော်တောင်သူတွေမှာစပါးရောင်းတဲ့စပါးမရှိတော့ဘူးဘာလို့မရှိလဲဆိုတော့ပြီးခဲ့တဲ့နေ့ကမိုးရံခေါင်တယ်ပြီးတော့ဆိုင်ပြိုးသေးတွေရန်စီကြီးတယ်မျောစာတွေကတိတ်ကိုတသိန်းကျော်သွားတယ်တသိန်းကျော်ကျွန်တော်ဝဲလဲမပတ်နိုင်ဘူးပြီးတော့ကျွန်တော်လယ်တွေမှာမရေရတဲ့လယ်တွေကအရင်များတယ်ပေါ့နော်အဲ့တော့တောင်သူတွေမှာလည်းစပားလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒီစိုက်ပန်ချေးရဲ့ဟိုစိုက်ပန်တွေလည်းကျွန်တော်တို့ပြန်အောင်မဆက်နိုင်ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်သွားတယ်ပေါ့ကျွန်တော်တို့ဘာဖြစ်လဲဆိုတော့တောင်သူတွေကစပားရောင်းရမဲ့စားအဲ့ဆန်ကိုကျွန်တော်ပြန်ပြီးတော့ဝဲစားနေရတဲ့အနေထားမှာပြန်ပြီးတော့ဈေးတက်သွားတဲ့ကုန်သင်းတို့ကြီးမြင့်တဲ့မှုတွေကိုဟိုယဉ်စီးခံရတယ်ပေါ့နော်ပြီးခဲ့တဲ့နှစ်ကစပားတွေကမရေရတဲ့လေတွေကအရင်များတယ်လေမိုးကအရင်ခေါင်သွားကျွန်တော်ဒီမှာဆယ်ရေလည်းမရှိဘူးဟိုကလည်းမရှိဘူးပေါ့နော်ဒီရိုးရိုးကောင်းကင်ကကြတဲ့မိုးရေပဲတောက်ရတဲ့လေတွေဆိုတော့ဟိုစပားအနေထားမျိုးကျွန်တော်တို့မှာဟိုအောင်မြင်မှုမရှိဘူးပေါ့မရှိဘူးဆိုတော့ကျွန်တော်တို့ဟိုခရိုင်းနှစ်ဆိုလို့ရင်တရေကကိုကျွန်တော်တို့စပားတင်းတရာတင်း60လို့ပြောတော့ရခဲ့တယ်ဆိုလို့ချင်းဒီနှစ်မှာကျွန်တော်တို့စပားတရေကကိုကျွန်တော်တို့အလွန်ဆုံးမှရမှာဟိုအလောက်ပဲရမယ်20 30ဒီလောက်ပဲရတယ်ဆန်ရောင်းဝယ်ရေလောက်ကနေသူဆန်ကုန်တဲ့သူကလည်းဆန်ကိုဝယ်စည်းဈေးကြီးပေးပြီးဝယ်နေရတာကြောင့်ဆန်စည်းတင်ရောင်းရတာဖြစ်ပြီးဆန်စည်းကြီးမြတ်မှုကြောင့်ဈေးကွက်အတွင်းအခြေခံလူရန်စားတွေဝယ်ယူမှုနည်းလာတဲ့အခါသူတို့အနေနဲ့လည်းအခက်ကြုံရကြောင်းကိုအခုလိုပြောပါရယ်ပထမတော့ဒီနှစ်လပိုင်းတည်းမှာတော့ဟုတ်ကြမယ်ဆိုတော့အခုလည်းမကြသေးဘူးဆိုတော့လေ3လပိုင်းကလည်း3လမလျော်ပါနောက်တစ်ခါထပ်ထပ်ပို့တော့အစီအစဉ်ရှိနေခဲ့ဗျကျွန်တော်တို့ကတော့လေဒီတိုင်းအကြီးဆုံးနေရာဒီစပါးဆက်တရားပါနော်စပါးဆက်တရားနေပြီးတော့မှသူတို့ကမှစပါးလေးကအလောင်းသားတွေပါရင်အဲ့လိုအဲ့တူပဲတိုင်မြတ်သေးတာခင်ဗျကျွန်တော်တို့ကတော့ဘယ်လိုပြောရမလဲဟိုဝယ်သေးရများရောရောင်းစည်းမြင်မှာခါကြတော့တချို့ကကြတော့ဒီပုံမှန်ဈေးနဲ့မှဒီလောက်ရတဲ့ဆန်မျိုးဆိုရင်ကျွန်တော်တို့ကဈေးကအရင်မြင့်မှာခါကြရင်ဒုမစားနေတဲ့ခံလို့ရရှိကြပါတော့။အကြောအရင်ကတော့ဒီတိတ်နေဝင်နေကြနေပြီးတော့ကိုကတပီးနေပြီးတော့ပဲဝင်နေတာခင်ဗျာ။အဲ့လိုမျိုးတော့ရှိတယ်။ကျွန်တော်ကလည်းခြာရောက်နေတာပေါ့။ကျွန်တော်တို့ဒီဘယ်လိုပြောရမလဲ။ဟိုအရင်ကတော့ဟိုပေါ့အမြဲမရှိတော့ကျွန်တော်တို့ဒီလက်ပတ်နေတာပေါ့နော်။အနေရစားနိုင်ဖို့တော့ပဲဆင်ပြေရတယ်ခင်ဗျာ။အဲ့ဒါပြောရမလဲ။ကျွန်တော်တို့ဒီဝယ်သေးမိမှာခါကြောက်တည်ရမလား။ကျွန်တော်ရောင်းသေးရလဲအရင်တက်ပြီးတော့ရောင်းသွားတယ်ဆင်ပြေတော့လေ။အဲ့လိုမျိုးရှိရခင်ဗျာကျွန်တော်ဒီမှာတချို့ဆိုဆိုင်ကလာကငားရပါညာအစဉ်အပြေပေါ့နော်အဲ့လိုမျိုးကိုပါရှိရင်တော့ဆက်ပြရပေါ့ဟုတ်ကဲ့ပြည်သူတို့ကလည်းစစေးကြီးမြလာမှုကြောင့်ပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲကိုအခုလိုပဲပြောပါတယ်လက်ရှိနေတဲ့နေရာမှာတော့စံစည်းကတော့တက်နေရဗျ။အရင်အတက်စားလို့ရှိရင်တပီ1500ဆိုရင်တော့မှခုစဉ်တပီကို2500တော့2000လို့ပေးဝယ်ရတာမျိုးရှိရယ်စံကတော့လူတယောက်ကိုလူတစ်လောက်တော့ဝယ်လို့ရတယ်ဗျစံကတော့ဒါမဲ့ကျွန်မသားတွေရဲ့စီးပွားရေးအခြေအနေနဲ့ဆိုရင်တော့ဆန်တနေ့ကို2ပီလောက်ဝယ်ရတာမျိုးတနေ့2ပီလောက်ဝယ်ရတာမျိုးအဲ့လိုမျိုးတော့ဝယ်နိုင်ကြတာပေါ့ကျွန်တော်တို့တချို့မိသားစုတွေဆိုလို့ရှိရင်မိသားစုဝယ်ရ9000ရှိတယ်ဆိုလို့ကျွန်တော်ဆန်ဝယ်စားရတာနဲ့ဟင်းဝယ်ဖို့ဘာလို့ဝယ်ချမ်းရတယ်လဲသူတို့တက်ကဝင်ဝေအပုံငွေရှန်ကတော့မကြံဘူးပြအဲ့လိုခက်ခဲမျိုးကြီးရှိလာတယ်တချို့မိသားစုဆိုလို့ရှိရင်လည်းဆန်ကဈေးနှုန်းကမြင့်တဲ့ခါကျရင်သူထမင်းဝယ်မစားနိုင်တဲ့အခါမျိုးကြီးရှိကြရတယ်အဲ့လိုမျိုးခက်ခဲတော့ရှိလာတယ်ဗျဆန်နာတည်မီနောက်ပိုင်းပြည်သူတွေဟာအလောက်ကန်ရှားပါလာတဲ့အပြင်ကုန်စည်နှုန်းအစမတန်ကြီးမြင့်မှုတွေကြောင့်စားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်နေကြပါရယ်လက်ရှိဈေးကွက်အတွက်မှာစံစပါးစည်နှုန်းအပြင်စီနဲ့ပဲပြောင်းနှံစည်တွေဟာလည်းပြီးခဲ့တဲ့2022ခုနှစ်နဲ့နှိုင်းယှဉ်မဲ့ဆိုရင်အခု2023ခုနှစ်မှာတိတိတသားဈေးတက်လာတာပဲဖြစ်ပါရယ်ရှင်